Mingla Bashin, Yad Kinney Nizzi Chen Yu Chen Pin, Say Winning Wu Lu Jia Sido, the Nidalan Si Sim Ma, Josu Varishin. Ogola Nasa Chow Yan Ni. Chenoto Pudo, a Mudo Gule, Chenoto a Po, Miamia Say Romuba. Goza Kumyo Do Sala, Bange Sakone. ဤကဲ့သို့သောဆုတောင်းခြင်းမျိုးသည်လင်းနက်ပြီးအဖို့ထိုက်သည့်ဆုတောင်းခြင်းမျိုးဖြစ်ပါသည်ကျွန်ုပ်တို့၏ရှင်မန်းချက်များမြဲမြံဖို့ရန်ဆုတောင်းသင်ပါသည်ဤအချက်သည်ဓမ္မသစ်ထဲမှခရစ်တော်ပြောသောစကားကိုတတိယဆေးပါသည်၎င်းမှာရှင်ယောဟန်ခန်းကြီး 나디เตนโนโกยวยกอกทะเพเตนโนติตวายวยติจีดอติโกติมิอะจองเนงะนามะโกอะมีปิยวยคะมีรอมาตองตะมะโรโกยะมิอะจองเตนโนโกงาคั่นทาอีหุยวยဖြစ်ပါသည်ကျွန်ုပ်တို့အတီးတီးတို့သည်တင်ဆိုင်ထဲ၌အိပ်ပျော်နေစဉ်တွင်ပင်လဲဆက်လက်၍အမှုတော်ဆောင်နိုင်ရန်ယခုဘဝ၌ချီးကျူးထိုက်သောအလုပ်များလုပ်သင့်သည်ဟု FW Borham ကပြောပါသည်သို့သောဤလောက၌အသက်ရှင်နေစဉ်မှာပင်လဲထိုသင်ချိန်တစ်ဖက်ကန်းကိုကျော်လွန်ပြီးထာဝရတည်သောအလုပ်များကိုလုပ်နိုင်ကြောင်းကျွန်ုပ်တို့သိမှတ်သင့်ပါသည်ယခုခေတ်တွင်များစွာသောလှုပ်ရှားမှုတို့သည်အနှိမ့်စခိတ္တခဏတာဖြစ်ပါသည်တစ်တော်ပင်အခွန်ကိုဓာတုဗေဒနည်းပညာအရသူတည်တနာပြုရာ သူအသက်တာကိုဆက်ကပ်ခဲ့သည့်လူတူအကြောင်းကိုကျွန်ုပ်ကြားခဲ့ဘူးပါသည်ခရစ်ယာန်ယုံကြည်သူများပင်လည်းဤကဲ့သို့အတိတ်ပဲမရှိအသေးအဖွဲအရာများဖြစ်သည့်သဲပင်ပေါ်၌ရဲတိုက်တိဆောက်ခြင်းမျိုးလေပူပေါင်းနောက်သို့လိုက်ခြင်းမျိုးအကျိုးမရှိသည့်သင်းနှုတ်သည့်အရာကိုကျွမ်းကျင်ခြင်းစသည်များတွင်ထောင်ချောက်မိတတ်ကြပါသည် ကျွန်ုပ်တို့သည်မိမိတို့၏အသက်တာကိုမီးလောင်နေသောအိမ်ထဲ၌ဓာတ်ပုံများကိုကြိုးစားပြီးချိတ်ဆွဲနေခြင်းအပြင်အပြစ်ရှိသောသူများဖြစ်နိုင်ပါသည်ကျွန်ုပ်တို့အနေဖြင့်ထာဝရအကျိုးသက်ရောက်မှုရှိသောအလုပ်များကိုအာရုံစိုက်သင့်ကြပါသည်ပထမအနေနှင့်ခရိယံအသက်တာအကျင့်စာရိတ္တဒုတက်ခြင်းဖြစ်ပါသည်ကျွန်ုပ်တို့၏အကျင့်စာရိတ္တများကို ကောင်းကင်နိုင်ငံတို့တိုင်အောင်ယူဆောင်ရမည်ဖြစ်သည်ထို့ကြောင့်ယခုအချိန်တွင်ပြုစုပျိုးထောင်ရန်လိုအပ်ပါသည်ပျောက်ဆုံးသောဝိညာဉ်များကိုခရစ်တော်ထံသို့ပို့ဆောင်ခြင်းသည်လေထာဝရတည်သောအလုပ်ဖြစ်ပါသည်သူတို့သည်ဖျားသခင်၏တိုးတငယ်ကိုအစဉ်ထာဝရကိုးကွယ်မိသူများဖြစ်ကြသည်နှုတ်ကပတ်တော်တွင်တွင်၍လူငယ်များကိုတပည့်တော်ဖြစ်စေခြင်း ခရစ်တော်၏တိုးစုများကိုကျွမ်းဝေးပြုစုခြင်းများလှုပ်ဆောင်တော်သူသည်ထာဝရအတွက်အသက်တာ၌ရင်းနှီးမြှုပ်နှံတော်သူဖြစ်ပါသည်။သာသမီများကိုဖျားသခင်၏နိုင်ငံတော်အတွက်အစေခံရန်ပြုစုပျိုးထောင်တော်မိဘများသည်ထာဝရတည်သောအလုပ်ကိုလှုပ်ဆောင်တော်သူများဖြစ်ကြသည်။မိမိ၏ဘန္တာကိုတစ္ဆာရှိစွာဂိုင်တွယ်၍ ခရစ်တော်နှင့်သူ၏အမှုတော်များအတွက်ယင်းနှီးမြှုပ်နှံတော်သူတို့သည်ဘယ်တော့မှဆုံးရှုံးမည်မဟုတ်ပါ။ဆုတောင်းခြင်း၌မိမိ၏အသက်တာကိုဆက်ကပ်တော်သူတို့ကလည်းမိမိ၏ဆုတောင်းချက်တစ်ခုချင်းစီအဖြေကိုဖျားသခင်ကသူ၏အချိန်ကြားရောက်တော်အခါသူ၏နိလန့်အတိုင်းအဖြေပေးခဲ့ကြောင်းကျွန်ုပ်တို့တွေ့မြင်ရသည်။ ဖျားသခင်၏လူတို့ကိုအခန့်ကျွေးမွေးတော်သူတိုင်း၏အကျိုးသည်လေထာဝရတည်ပါမည်ခရစ်တော်၏အနှိမ့်ချဆုံးသောအစေခံကျွန်တူဦးသည်တင်ညာအရှိဆုံးလောကသားများထက်သာ၍ကြီးမြတ်သောယူပါယုံရှိပါသည်ထိုသူတို့၏အလုပ်များလောင်ကျွမ်းနေခြင်းတွင်သူ၏အလုပ်သည်ထာဝရတည်ပါသည်ဤစီစဉ်သည်နေ့စဉ်တင်ဆက်သောအစီအစဉ်ဖြစ်သောကြောင့် Sao Myo Yui, Winnie Kong Aju Bayan, Mita Pien Nuso Abadi.